Okay, ဒီမှာဝါကျလေးနှစ်ကြောင်းပေးထားတယ်အဲ့ဒါလေးကိုကြည့်ရအောင် The accident happened. They were waiting for the bus. သူတို့တွေဘတ်စကားစောင့်နေတဲ့အချိန်မှာ accident ဖြစ်သွားခဲ့တာအဲ့ဒါဟွန်းနဲ့ဆက်တဲ့အခါမှာ when the accident happened they were waiting for the bus ဒီတိုင်းရပါတယ် accident ဖြစ်တဲ့အချိန်မှာသူတို့တွေဘတ်စကားစောင့်နေခဲ့ကြတာအဲ့ဒီမှာပြောချင်တာကဟွန်းနဲ့စထားတဲ့ဝါကျပိုင်းမှာသုံးတဲ့ buff ဒီ puff simple buff 2ဖြစ်တယ်ကြံနေတဲ့ဘက်က past continuous ဖြစ်ပါတယ်အဲ့ဒါ why နဲ့ရေးမယ်ဆိုရင်တော့ while they were waiting for the bus the accident happened ဒီတိုင်းရပါတယ်သူတို့တွေဘတ်စကားစောင့်နေတဲ့အချိန်မှာ accident ဖြစ်သွားခဲ့တာ why နဲ့ဆက်တဲ့အခါမှာသူ့ရဲ့နောက်မှာပါတဲ့ buff က past continuous ဖြစ်တယ်ကြံနေတဲ့ဘက်ကပါလဲဆိုတော့ puff simple ပါပြောစရာ၃ချက်ရှိမယ်ဝင်းရဲ့နောက်ကလိုက်မယ်ဆိုရင် pop simple ကို၃နဲ့ဝိုင်းရဲ့နောက်ကလိုက်မယ်ဆိုရင် past continuous ပုံစံကို၃ပါတယ်။နောက် action နှစ်ခုကိုတလို့ရေးတဲ့အခါမှာအရင်ဖြစ်တာကို past continuous ၃နဲ့ accident ဖြစ်တာနဲ့ဘတ်စကားစောင့်နေတာစောင့်နေတဲ့အချိန်မှာမှ accident ဖြစ်သွားခဲ့တာအရင်ဖြစ်တာကို past continuous ၃ပါတယ်။ကျန်တာ pop simple ဖြစ်တယ်ပေါ့နော်အဲ့ဒီလိုမှတ်ထားပါ။